မတ်လ၁ရက်နေ့နံနက်ပိုင်းကဖွင့်လှစ်ခဲ့တဲ့စက်သုံးရေမြောင်းအောင်ပါလီတီဖွင့်ပွဲမှာစုကြည်မြင့်ဆုံးဖြစ်တဲ့ချက်သိန်း1000ဝဲစုကိုထီလက်မှတ်အမှတ်လာကြီး2000လေးချောင်းငါးကဆုခုခဲ့တယ်လို့သိရပါတယ်ဒုတိယစုကြည်မြင့်ဆုံးဖြစ်တဲ့ချက်သိန်း9000စုနှစ်စုကိုတော့ထီလက်မှတ်အမှတ်ရှာပလက်၄တုံးက90တုံးညာနဲ့ကာကာ 964လေးငါးခွန်နှစ်တို့ကအသီးသီးစုခုခဲ့တာပါတယ်အဲ့ဒီအမြင့်ဆုံးစုတွေနဲ့ဒုတိယအမြင့်ဆုံးစုကြီးဖြစ်တဲ့ချက်သိန်း1000စုကိုတော့မိုးရံရွှေလာမင်းနဲ့မျက်စုကြီးဒီဇိုင်းကဆုခုခဲ့တာဖြစ်ပါတယ်ယနေ့ဒီဖွင့်ပွဲမှာစုကြီးအမြင့်ဆုံးဖြစ်တဲ့ချက်သိန်း1000ဝဲတစုချက်သိန်း1000တစုစီနဲ့ချက်သိန်း9000စုနှစ်စုပြင်ချက်သိန်း2000စုကြီး60စုချက်သိန်း2000စုကြီး80စုကိုလည်းမဲဖောက်ဖွင့်လှစ